ကျွန်တော်ဒီနေ့ sharing လုပ်ပေးမယ့် topic ကတော့ SQL accounting software မှာရှိတဲ့ final report အကြောင်းလေးကိုရှင်းပြပေးမှာပဲဖြစ်တယ် final report ထဲမှာကျွန်တော်တို့က P&L ဘန်းဦးစားပေးပြောပြပေးမယ်ပထမဦးဆုံးအနေနဲ့အဲ့တော့ P&L လို့ပြောလိုက်ရင်ကျွန်တော်တို့က profit or loss for the period profit or loss for the year ဒီလိုလည်းခေါ်ကြတယ်နောက်တစ်ခုက income statement for the year လို့လည်းခေါ်ကြတယ်နောက်ပိုင်း IFRS ရ statements of comprehensive income လို့လည်းသုံးကြပါတယ်ဆိုတော့ကျွန်တော်ဒီနေရာမှာ profit and loss လို့ပဲ sample ခေါ်ကြပါစို့အခုကျွန်တော် sample တိစောက်ထားတဲ့ file လေးမှာဆိုခဲ့ရင်ဘဏ္ဍာရေးနှစ်က2018ကနေပြီးတော့2022ထိ9နှစ်စာ data ကို sample သွင်းပြထားပါတယ်ဆိုတော့ sales နဲ့ကတော့ monthly sales ကို10နဲ့ကျွန်တော်တစ်နှစ်စာ120 cost of goods ကိုကြတော့ကျွန်တော်ကတစ်လကို5ကျပ်နှုန်းနဲ့60 GP က60အနေနဲ့ကျွန်တော်ထည့်သွင်းထားပါတယ်ဒီနေရာမှာကျွန်တော်ဘာကြောင့်10ထိထည့်ထားလဲဆိုရင် calculation တွက်ရအောင်လွယ်ကူအောင်မြင်သာအောင်ကျွန်တော်ထည့်သွင်းထားခြင်းဖြစ်ပါတယ်အဲ့တော့ဒီ report ထဲမှာပြသွားမယ့် example တွေကတော့ကျွန်တော် monthly compare လုပ်တဲ့ comparison တွေရှိမယ် quarterly comparison တွေရှိမယ် yearly comparison တွေရှိတယ်လို့ customize report တွေနဲ့ကျွန်တော် local အတွက်ဆိုရင်မြန်မာနိုင်ငံအတွက်ဆိုရင်တော့ January to December calendar period အတွက်လည်းပဲထုတ်တယ်လို့ April to March လို့ခေါ်တဲ့ tax report တွေလည်းထုတ်ကြတာများတယ်ဆိုတော့ new banner ရင်းနေနဲ့ October September report တွေကိုဘယ်လိုဆွဲထုတ်မလဲဆိုတဲ့နည်းလမ်းတွေကိုကျွန်တော်ရှင်းပြသွားမယ်more advanced တွေနဲ့ကျွန်တော်ထပ်ပြီးရှင်းပြလိုတာက customize report ဒီကျွန်တော်တို့ဘဏ္ဍာရေးနဲ့အပြောင်းလဲကြတဲ့မှာ database file ကိုတစ် file နဲ့ year end လောက်ရှာမလို့ပဲနဲ့ Excel အကူအညီမလို့ပဲနဲ့ဘဏ္ဍာရေးနဲ့ report တွေကိုကျွန်တော် system တွေကတိုက်ရိုက်ဆွဲထုတ်တဲ့နည်းလမ်းတွေကိုရှင်းပြသွားမှာပဲဖြစ်တယ် example အနေနဲ့ period 1ဆိုရင် 1st April 2018 to 31st March 2019 အတွက်တစ်နှစ် period 2အတွက်ဆိုရင် example အနေနဲ့ 1st April 2019 to 30th September 2019 အတွက် 6 month mini budget ကိုကျွန်တော် report ထုတ်မယ် period 3အနေနဲ့ 1st October 2019 to 30th September 2020 တစ်နှစ်ကျွန်တော်ထုတ်မယ်အဲ့တော့ဒီ October September ဘဏ္ဍာရေးနှစ်ကနေမှကျွန်တော် period 4မှာက October to March 6 month mini budget ကိုကျွန်တော်ပြန်လည်ပြောင်းဆွဲပြီးတော့ဘယ်လိုထုတ်မလဲ period 5မှာက April 2021 to 31st March 2022 ဆိုတဲ့ report တွေကိုဘယ်လိုထုတ်သွားမလဲဆိုတဲ့အပိုင်းတွေကိုရှင်းပြသွားမှာပဲဖြစ်ပါတယ်ဆိုတော့ number 1အနေနဲ့ financial report ကိုထုတ်ဖို့အတွက် GL ထဲမှာရှိတဲ့ report တွေကိုတောင်းမယ်ထဲမှာကတော့ print profit or loss statement ဆိုတာလေးကို click နှိပ်ပါမယ် profit and loss statement ထဲမှာဆိုရင်ဘယ်ပေါ်ဆုံးတော့မှာ date ရှိတယ် project တွေရှိတယ် area တွေရှိတယ် agent တွေရှိတယ်ညာဘက်ခြမ်းမှာရှိတဲ့ report ရဲ့ title တွေရှိတယ်ကို report file name တွေရှိတယ်အဲ့တော့ဒီထဲမှာကပထမအဆုံးအနေနဲ့ကျွန်တော်တို့အောက်တိုဘာလတစ်လစာ31ရက်နေ့အောက်တိုဘာလ2022ရက် report ကိုလိုချင်တယ်ဆိုရင်ကျွန်တော်ဒါလေးကိုတက်ကိုရွေးချယ်ပါမယ်နံပါတ်2ကကြတော့ကျွန်တော် this month versus last month ဆိုတော့ this month ဆိုတာကအောက်တိုဘာလ last month ဆိုတာကတော့ပြီးခဲ့တဲ့ကျွန်တော်တို့ August လပေါ့နော် August September last ပြင်မယ် this year ကျွန်တော်ဒီနှစ်2022 last year 2021နှစ်စတဲ့ compare ၄လစာကိုဆိုရင် apply နိုင်မယ်အဲ့တော့ this month နေရာမှာတစ်လစာ last month ဒီ level 30ဆိုတော့ last year to date လို့ပြောတဲ့အတွက်ကြောင့် January to December ဘဏ္ဍာရေးနှစ်ဖြစ်တဲ့အတွက်ကြောင့် January ဒီ October ဒီ10လဖြစ်တဲ့အတွက်ကြောင့်30မြောင်100 last year ကတော့ January to December 2021ရက် report ဖြစ်တဲ့ကြောင့်120 cost of goods ပေါ်မယ် GP ပေါ်ပါမယ်ဒါဆိုရင်ကျွန်တော်အခုရှင်းပြသွားတဲ့ topic က normally ကျွန်တော်သွားနေတဲ့နည်းလမ်းနောက်တစ်ခုကတော့ this month ဒီလနဲ့ last year ပြီးခဲ့တဲ့နှစ်ရက်ဒီလဆိုလိုတာက2021အောက်တိုဘာနဲ့2022အောက်တိုဘာကို compare လုပ်ပြီးတော့ report ထုတ်တဲ့အချိန်မျိုးမှာသုံးတဲ့ report ဖြစ်တယ်နောက်တဲ့ report တစ်ခုကတော့အကယ်၍များလုပ်ငန်းမှာ budget တွေထည့်ခဲ့တယ်ဆိုရင်ဒီလရဲ့ budget နဲ့ဒီလရဲ့ accrual variance ကိုကျွန်တော်ပြသလိုဒီနှစ်အတွက် budget နဲ့ဒီနှစ်အတွက် accrual နဲ့ variance ကိုပြတဲ့ report အမျိုးအစားပဲဖြစ်ပါတယ်နောက်တစ်ခုကတော့ဒီလ budget နဲ့ accrual နဲ့နှိုင်းယှဉ်ခြင်းကြည့်များကျွန်တော်ဒီနေရာမှာ November လဆိုရင် November လဖြစ်မယ် April ဆိုရင် April လဖြစ်ပါလိမ့်မယ်နောက်တဲ့ report ကတော့ဒီလနဲ့ဒီနှစ်တစ်နှစ်လုံးစာဆိုတော့ဒီလကတော့ October လ year to date ဆိုတာက January to October အထိပဲဖြစ်တယ် currency report ကတော့ကျွန်တော်တို့ဒီရှိတဲ့
figure ကိုမှ other currency တခုနဲ့ report လုပ်တဲ့ချိန်ကြတော့မှကြည့်တဲ့အချိန်မျိုးမှာအသုံးပြုတယ်နောက်တစ်ခုကတော့ this year နဲ့ last year ဒီနှစ်နဲ့အရင်နှစ်ပေါ့အရင်နှစ်ကတော့တစ်နှစ်လုံးစာပါမယ်ဒီနှစ်မှာကတော့ October တိပါမယ်ထိုနည်းတူစွာပဲအောက်မှာကျွန်တော် more useful report တွေဖြစ်တဲ့ comparison so monthly comparison နေနဲ့ဆိုရင်12လစာဒီကျွန်တော်တို့ October လကိုရွေးချယ်ထားရင် October လကနေပြီးတော့ပြောင်းပြန်အနောက်ကို12လရွေးသွားတယ်အကယ်၍ကျွန်တော် January to December ကြည့်ချင်တယ်ဆိုရင်တော့ 31st December 2002ကိုရွေးချယ် apply နိုင်ဆိုရင်တော့ကျွန်တော်အခုပြမယ့်ပုံစံက December 2022ကနေအနောက်ကို12လစာနောက်ဆုတ်သွားတဲ့ပုံစံဖြစ်တယ်ဆိုတော့ November နဲ့ December transition ရှိသေးရင်တော့ကျွန်တော် data မရှိသေးဘူး October ကနေပြီးတော့ January တည်ရှိမယ်ဒီနှစ်အတွက်2022အတွက်100ရှိမယ် purchase ကကျွန်တော် cost of goods 50ရှိမယ်ဆိုရင် GP 50ကြေးများကျွန်တော်က2021ရဲ့တစ်နှစ်စာဆိုခဲ့ရင်တော့ 31st December 2021ကိုရေးမယ် apply နိုင်မယ်ဆိုရင်တော့ဒီနေရာမှာဒီကျွန်တော်က2021တစ်နှစ်စာလုံးရဲ့ဘယ်နှရင်းနဲ့ comparison ကိုရရှိမှာဖြစ်တယ်ထိုနည်းတူစွာပဲကျွန်တော်တို့က quarterly report ကိုကျွန်တော်ကြည့်မယ်ဆိုရင် quarterly report 4 column ကိုကြည့်မယ် apply နိုင်မယ်ဆိုရင်တော့ first quarter second quarter third quarter နဲ့ fourth quarter ကြေး2022December လကိုကြည့်မယ်ဆိုခဲ့ရင်တော့ကျွန်တော်30 last quarter ဖြစ်တဲ့ October November December မှာ October transition တခုတည်းပဲရှိတဲ့အတွက်ကြောင့် amount ဒီ30ပဲပေါ်မယ်ဆိုတဲ့သဘောမျိုးစာဖြစ်တယ်။ကြေးများကွာဘန်နာရင်းနှစ်က2021နှစ်2023 2024ကျွန်တော်တခါတည်း data တွေရှိနေမယ်ဆိုခဲ့ရင်တော့သူ့နှစ်လိုက်ကို period တွေပေါ်သွားမှာပဲဖြစ်တယ်။ဆိုလိုတာကတော့ database structure ဒီ Firebase database ကိုကျွန်တော်အခြေခံထားတာဖြစ်တဲ့အတွက်ကြောင့် open source အရာ database limit ဒီကျွန်တော်မရှိဘူးဆိုလိုတာ recommended က999 gig ဒီကျွန်တော် recommend လုပ်ထားတာဖြစ်တဲ့အတွက်ကြောင့်သူက10 year data တွေထည့်မယ်10 year comparison တွေလုပ်မယ် year end လောက်ရှာမလို့နဲ့ carry ဆက်ယူသွားလို့ရတဲ့ကောင်းကျိုးရှိပါတယ်ဒါကြောင့်ကျွန်တော်ဒီနေရာမှာ2025 2026 2029 2028စသဖြင့် period တွေကိုပြောင်းပြီး apply လုပ်ရုံနဲ့နှစ်လိုက် report က auto carry opening closing လောက်သွားပေးတဲ့အမျိုးအစားမျိုးဖြစ်ပါတယ်အခုကျွန်တော် back to 2022ကိုလာပြီးပြန်ကြည့်ပါမယ်အဲ့တော့နောက်ထပ် report ကတော့ခုနကျွန်တော်ပြောနေသလိုမျိုး 4 year comparison ကိုကြည့်ခဲ့ရင် December 2022 last year ဒီ21နောက်ထပ်နှစ်ဒီ20နောက်ထပ်နှစ်ဒီ19ဒီလိုမျိုးကျွန်တော်တို့က 4 year comparison ဒီထဲမှာကျွန်တော်5 year comparison 2018ကိုပါထည့်ခြင်းနဲ့ဆိုရင်ဘယ်လိုလုပ်မလဲအဲ့တော့ဒါကို customize လေးကျွန်တော်လုပ်ပြပေးပါမယ် exam အနေနဲ့ customize လုပ်ဖို့ဒီ report တွေကို save pattern လေးကျွန်တော်နှိပ်လိုက်မယ် comparison 4 year ကိုကျွန်တော်5 year ဆိုတဲ့စကားလုံးလေးနဲ့ကျွန်တော်ပြောင်းသိမ်းမယ် save လုပ်လိုက်မယ်အခုကျွန်တော်တို့ save လုပ်ပြီးသား file လေးကိုပြန်ပြီး loading လုပ်ဖို့အတွက် open file လေးကို pattern လေးကိုနှိပ်မယ် comparison 5 year report ရေးမယ် open နှိပ်ပါမယ်အဲ့တော့ဒီနေရာမှာကကျတော့ comparison 4 year ဆိုတဲ့အပြရောင်ပုံစံလေးနဲ့ကျွန်တော်ရလာပါပြီဒါကိုပြောင်းလဲဖို့အတွက် edit လုပ်ဖို့အတွက်ဆိုရင် double click နှိပ်မယ် heading ကိုကျွန်တော်ပြောင်းပါမယ် 5 year အဲ့တော့ခုကတော့ဒီ current year ကိုလက်ရှိ current year ဒီကျွန်တော်သူ့ရဲ့ para ဒီ0တစ်နှစ်နောက်ဆုံးမယ်ဆို -1 နောက်တစ်နှစ်နောက်ဆုံးမယ်ဆို -2 နောက်ဆုံးမယ်ဆို -3 အခုကကျွန်တော်နောက်တစ်နှစ်ထပ်ဆုံးမယ်ဆို plus sign လေးကိုကျွန်တော်နှိပ်ပါမယ် current year ကိုရွေးမယ်ကျွန်တော်-4ဒါဆိုရင်ကျွန်တော်က 5 year comparison အကယ်၍ 6 year comparison လုပ်ချင်လဲကျွန်တော် plus နိုင်မယ်ဒီနေရာမှာ current year ရွေးမယ်ဒီနေရာမှာ-5 5နှစ်နောက်ဆုတ်ပြီးပြမယ်ဆိုတဲ့သဘောကျွန်တော်ယူသွားလို့ရတယ်။ကိုယ်ဒီနောက်ဆုံးမှာရှိတဲ့ 5 year ကိုကျွန်တော်က color လေးချိန်လိုက်မယ်။ဒါ example အနေနဲ့ကျွန်တော်ချိန်ကြည့်ပါမယ်။ပြီးပြီဆိုရင် report မှာသူကအောက်ဆုံးမှာ report header script ဆိုတာရှိတယ်။ဒါလေးကိုကျွန်တော် copy ကူးလိုက်ပါမယ်။ဒါ object basket နဲ့ရေးထားတာပြီးတော့ကျွန်တော် copy ဒီနေရာကိုလာမယ် control V နဲ့ paste လုပ်မယ် okay နောက်တစ်နေရာမှာလည်းပဲ control V နဲ့ paste လုပ်မယ် okay နှိပ်ပါမယ် okay နှိပ်ပါမယ်ဆိုတော့က original report မှာက 4 year comparison အခုကျွန်တော်နောက်ဆုံးလုပ်လိုက်တဲ့ report မှာကတော့ year to date last year 2020 2021ကို18 19စတဲ့ report တွေကို
ကျွန်တော် design လုပ်လိုက်တဲ့ပုံစံမျိုးစာပဲဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကအစိမ်းရောင်လေးပေါ်မယ်ဒီမှာဆိုရင်တော့အပြာရောင်လေးပေါ်မယ်ဆိုတော့ကို report ကိုစိတ်ကြိုက်ကျွန်တော်တို့ဖန်တီးနိုင်တဲ့သဘောတရားကိုဆိုလိုပါတယ်အဲ့တော့ဒီမှာရှိတဲ့ report တွေကိုကျွန်တော်ထပ်ပြီးပြုပြင်ခြင်းပြင်ဆင်ခြင်းမျိုးလည်းလုပ်နိုင်လို့ဒါမှမဟုတ်တိုက်ရိုက်ကျွန်တော် report print ထုတ်မြုပ်တာမျိုးလည်းဖြစ်နိုင်ပါတယ်အဲ့တော့ဒီထဲမှာကတော့ကျွန်တော်တို့ကိုစိတ်ကြိုက် report တွေကို Excel မှာပြင်ဆင်လုပ်တယ်ဆိုရင်တော့ title ပေါ်မှာ right click create export Excel to Microsoft Excel ကျွန်တော်ထုတ်မယ် save လုပ်ပါမယ်အခုကျွန်တော်လုပ်လိုက်တဲ့ Microsoft Excel ထဲမှာကျွန်တော် report ထဲသွားကြည့်ပါမယ် double click ဆိုတော့အခုတွေ့နေရတဲ့ပုံစံတိုင်းမှာပဲ system ထဲမှာရှိတဲ့ data အတိုင်းကျွန်တော် figure တစ်ခါကြာလာဆိုလိုတာကကြတော့အပေါ်စာသား row တွေ column တွေမရှိတဲ့အတွက်ကြောင့်ပြုပြင်ပြောင်းလဲစရာအများကြီးမလိုပဲနဲ့ ready to use ဖြစ်ပြီးသားဖြစ်တယ်။ကိန်းမြကျွန်တော် combination တွေလုပ်ချင်တဲ့ ratio တွေတွက်ချင်တဲ့စသဖြင့်လုပ်မယ်ဆိုရင်လည်းပဲ figure ကောက်ယူရတာပိုလွယ်ကူပါတယ်။နောက်ထပ် advanced report များနဲ့ပတ်သက်တဲ့ period တစ်ခုချင်းစီ report များကို mini budget လိုက်ရေးဆွဲတဲ့နည်းလမ်းကိုတော့နောက်တဲ့ video များမှာဆက်လက်လေ့လာကြည့်ရှုနိုင်ပါတယ်။ဒီ page နဲ့ YouTube channel လေးကိုတော့ like and subscribe လုပ်ဖို့တော့မမေ့ပါနဲ့။အားလုံးကျေးဇူးတင်ပါတယ်။